ကဆောင်းလုံးဘဝအမောတွေပြေပြောင်းလန်းဆန်းကြပါစေတနေ့နဲ့တနေ့သာယာချမ်းမြေ့တိုးတက်ရအောင်ဒီရှင်သန်ရာဘဝမှာပညာဉာဏ်မြင့်မှာရိုးသားဆုံးကဖြတ်တန်းသွားတယောက်နဲ့တယောက်ကိုပါစောမြတ်တဲ့မှာအကုန်လုံးကြိုးစားဖို့အမြဲတမ်းလေးပြတောင်းဖို့ရှိရှိတဲ့အတော်ကြီးတဲ့လူကိုကြိုးပဲသိတဲ့လူမဖြစ်အောင်တို့ကြိုးစားမယ်ဒီနေ့ကစားစိတ်ထားပါရချမ်းရင်ချင်လိုက်အောင်မပြေပညာဉာဏ်မြင့်မှာအခိုင်မာကိုချင်းတရားအယုသားဆုံးသာဖြတ်တန်းသွားဒီညွတ်တဲ့တို့ခွန်အား